ရွှေချီတွေပြပြမာ၍လောကတစ်တိုင်းမှာအမောင်ညို့ပြီးမခင်ပြူအရာရာမှာအတင်းအကျပ်နှလုံးသွင်းလက်တော့ရှင်းချက်ချင်းအစဉ်တစဉ်တို့ရောက်ပြီးဟုကိုကိုကိုထင်ထားသည်အထင်းဆိုဒီမှာရှိတတ်စမဲပါပဲထုတ်ပြင်လေအထူးသဖြင့်ဥပိ္ပခာတရားကိုလက်ကင်ထားနိုင်သူဟုလည်းထင်မိသေး၏တခါတော့အခင်ပြူထမိနာခတ်လိုက်ပုံသည်ကျွန်တော်၏အတင်းနှလုံးကိုယူဆသွားပူ၏သို့တော်လည်းခဏတည်းမှသာဖြစ်သည်တမတ်ချင်းလားရတခံစားမိချင်းလားမသိခင်မှာပင်ကျွန်တော်အတင်းနှလုံးပြန်လာပါသည်အခုတော့အခင်ပြူနေဝင်တော့မည်ထင်ပါသည်သွားကြစို့သွားကြစို့အခင်ပြူတယောက်တလန်းသည်ဆိုပေမဲ့ဆုံရအောင်မှာတည်ကြပါသည်မခင်ပြူယူစနာမခင်ပြူလွားလိုက်ရတာမခင်ပြူရဲ့အောင်မြင်တာတွေကြီးမြင်တာတွေကြော်ကြားတာတွေအခုနေကျုံးမေးမှာလီပြီးတဖြူဖြူရှိနေမှာပေါ့ဘယ်တစ်ပင်စင်းမုန်နေမှမတူတဲ့တနောင်းဝင်ဖြူဖြူရဲ့အရှိစိမ်းမှာမခင်ပြူကျွန်တော်လက်ကိုရဲရဲတွေ့ပါချစ်တယ်ဆိုတာလက်ချင်းတွဲပြီးရည်ရွယ်ချက်မရှိပဲလက်လျှောက်ခြင်းတစ်မျိုးပဲလို့ကြားဘူးလေစုတ်ကြိုက်ရံရွေးလပိဆိုင်ကလေးရဲ့တပိဆုံးမှာနေအောင်ကြီးကလေးတစ်ဆက်လက်နေတယ်မိုးခတ်မိုးဝဲကလန်ပါကိုဖြတ်လာတဲ့နေအောင်ကြီးဟာမခင်ပြုတ်ပြုံးလာတယ်တိတ်တူတာပဲကျွန်တော်လာမှာတစ္ဆာမဲ့သူတွေဝိုင်းဝိုင်းလည်လည်လိုက်ကြတာဘာဆိုင်တာမှတ်လို့လို့မခင်ပြုတ်ကတော့ပြောလိမ့်မယ်အဲ့ဒီခါမှာမခင်ပြုတ်ကိုတိတ်တတိယရယ်ဘာမှတော့မဆိုင်ဘူးလေ